ကိုလေးကျွန်တော်ကိုလေးရန်ကုန်ဆင်းလာပြီးတော့ပရောင်းဆုံးအခွေလုပ်ဖြစ်တဲ့အကြောင်းပြောပြပါလားနည်းနည်းလောက်ပထမအကြောင်းမှာကျတော့ဆိုဖို့အဓိကမဟုတ်ဘူးကွာဟုတ်ပြန်မှန်းသူများဆိုရင်လိုက်တီးပေးရတာဟုတ်နေ့ဆိုလဲကြောင်းမတက်ပဲတီးညဆိုလဲကမ္ဘာလေးဆောင်နေလိုက်တီးတီးအဲ့တငယ်ချင်းတောင်တကောင်ကဒီကောင်ကဆွဲကျူးရောက်မိမယ်လေမင်းစီးပြီးချောင်းမလားလေခြာဆွဲလေဆိုပြီးတော့ KD ကသချင်းတွေရေးပေါ့ငါတော်ဒီဝေစီကသချင်းတွေစုဟာတောင်းပြီးတော့နဂါးကြီးပြေးကြတာပါအဲ့ကောင်ဟုတ်ကဲ့အင်းဘယ် D1 နဲ့တွင်းရမလဲရန်ကုန် D1 နဲ့ပဲတွင်းမှာဖြစ်ကောင်းမှာပေါ့နော်အချင်းပုံစံတွေပါတယ်ရန်ကုန် D1 နေလည်းပဲတွင်းမှာကောင်းမှာပဲအဲ့ချင်းဘူးခွေအဲ့ဒီကကိစ္စက Emperor Iron Cross ကိစ္စက Iron Cross ကအဲ့တုန်းကတိတ်ပြီးတော့တိုင်းနာမည်မကြည့်သေးဘူးပေါ့နော်နောက်ဆုံးရန်ကုန်ငောင်းကောင်ကြီးယထာစီပြီးရောက်လာထိတ်ဆုံးဆက်ရတာကိုကိုလွန်မန်နေဂျာကိုကိုလွန်ဒီဖုန်းဆက်ရခမောဝါနဲ့မြင်ဘူးလေဦးလေအဲ့တော့ဟုတ်ပြီခက်ချိုးချိုးလို့ဆက်ရခမောဝါ Iron Cross ကိုဆက်သွေးရမယ်ဆိုဟယ်လိုပေါ့ Iron Cross ကလာဟုတ်ပါတယ်ကိုလွန်မှာအခုတော့မနေ့ကကျွန်တော်တေးအဆုတော့ဘယ်သူလဲအဲတချင်းစုံမဲ့လူကဘယ်သူလဲအလေးပြုပါကျွန်တော်ပါဆိုတော့ဖုန်းထဲမှာကြားပြောတော့အဲပြီးတော့ကျွန်တော်ဘာလုပ်ရလို့လဲဆိုဘာလုပ်ရမလို့လဲမနေ့က9နာရီကျလာခဲ့တော့ဗျာဒါဒါပဲအဲ့ဒါနဲ့စီးရီးစသွင်းပြတာကိုလေးအိုင်စီနဲ့မတွေ့ခင်ရတယ်တွေ့ပြီးတော့သူတို့နဲ့ဘယ်လိုလဲသူလောကကံရအရှင်ကြီးတွေ့တဲ့နေ့ကလေးရောပဲအရင်သဘောကျသူတို့ကဘာဖြစ်ဖြစ်သူတို့ကတပွဲလုံးလူလဲညီတယ်ကွာတခုလုံးမယ်ဆိုလဲအကုန်လုံးလောက်ကြအဲကန်ကြဆိုဘွာဘွာခင်ဗျစပြီလောက်ကြမယ်လောက်ကြမယ်လောက်ကြလောက်ကြအားလောက်ကြအဲထိတ်ဆုံးခွေကြီးကနေအခုချိန်ဒီကလက်တွဲဖြစ်နေဟာတားလည်းဖြစ်သွားတယ်အကုန်လုံးအဲကိုလေးအဲ့ဒီအခွေတွင်းနေတဲ့အချိန်မှာအကုန်ငယ်ကနေမှာပဲလားဟုတ်တယ်ဒါမှပါလီလုံးနေတောင်ကြီးမှာဒီကောင်စီးရီးသွေးမိပြန်လာတော့ဒီကောင်ကြက်ပေးသေးတယ်ငါထုတ်ပြီးတော့မင်းစိုးမလားတဲ့အောင်အဲ့လိုကြီးတော့မဟုတ်သေးပါဘူးကွာမစိုးဖြစ်လိုက်ရချင်းနောက် producer ပေါ်လာတော့အဲပေါ်လာလဲဝိုင်းကြက်ပြီးတော့ကွာအဲ့မင်းစိုးပါလားပါညာအဲ့နဲ့တချင်းပဲစူပြီးတော့တစ်နှစ်လောက်နောက်ကျအဲ့ဒီမှာပြန်ဆင်းလိုက်သွင်းဖြစ်သွား IC နဲ့ပဲစသွင်းပြီးတော့ IC နဲ့ပဲတော့ရှောက်စူပြတာဟုတ်တယ်ဒီကောင်သွင်းကလေးကလည်းဒီဘဲတွေကြောင်းလဲကြားနေတာတည်နေတာဒီလူတွေနဲ့ကပဲငေါ့ကာတာနဲ့အဆင်ပြေပြီပါလေဆိုပြီးတော့လုတ်ဖြစ်ပါတော့ကိုယ်တိုင်က crazy ဖြစ်တယ်လို့ပြောပါအောင် IC နဲ့ပဲစသွင်းပြီးတော့ show ဆိုပြီးတော့လဲ IC နဲ့ပဲစဆိုပြတာ IC နဲ့ပဲစဆိုပြတာမင်းကြတော့ show မှာစဆိုပါလား show ကကျွန်တော်မှတ်မိတယ်လို့ပြောရဲ69တကြံပေါ့69တကြံဆိုတော့ကျွန်တော်ခွေမထွက်ခင်အဲကျွန်တော်ခွေဂျူမှထွက်တာဂျူမှထွက်တော့69တကြံမှာကျွန်တော် IC နဲ့ဆိုခွင့်ရတယ်ပေါ့အဲတော့မန်နေဂျာကအေးကိုကိုလေးအာမန်နေဂျာပြီးရင်အကုန်ပြီးရခစ်ပေါ့ခစ်ကအဲခစ်ကဆရာကြီးပေါ့အမေမေမေသူဖားအဲမဟုတ်ဖားတော့မဟုတ်ဘူးအဲ့ဟာအဲ့ဟာကျွန်တော်ကိုလေးပြူတို့ကနေပြီးတော့ဆိုပါတဲ့ငါတို့ပြောပေးမယ်ပေါ့နော်အခုပြောပေးမယ်ဆိုပါကျွန်တော်လည်း IC နဲ့ဆိုခွင့်ရတယ်ဆိုတော့ဝန်တာတာပေါ့ဝန်တာတော့အေး IC မှာလောက်ကသာဝန်တာညာကြီးတကြံဆိုတော့တင်ပါတရက်ကိုနှစ်ကြိမ်အစီအမတက်ရတယ်လေကျွန်တော်ဆူမဆူရပါမလားဗောနော်ဒီအဲ့ရမန်နေဂျာကိုလည်းမျက်နှာကိုနည်းနည်းကြည့်ကြည့်နေဗောတင်တင်ပါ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 အခုရလဲမထွက်ဘူးဘယ်ကဓာတ်ရင်ပြဿနာအဲ့လိုမျိုးဒါပေမဲ့ဆူခွင့်ရတယ်တော့တနေ့ကိုတစ်ကြိမ်တည်းမကောက်ဘူးနှစ်ကြိမ်ဆူခွင့်ရတယ်ဗောအဲ့စင်းအဲ့ဒီဆက်တယ်ဇာတ်ရီဝမ်းပေါလာဝမ်းမပေါဘူးကိုဝမ်းဟိုကမျက်ကြီးနှာသွားနေတယ်မင်းနဲ့မပေါလာဘူးမပေါလာဘူးထိတ်ဆုံးခွေကဘယ်လိုသွင်းဖြစ်လာထိတ်ဆုံးခွေကကျွန်တော်ရဲရဲနဲ့ပဲမလားဟုတ်တယ်ကိုရဲရဲနဲ့ပဲသူကအခွေထုတ်ချင်တယ်ဆိုတော့ねထုတ်မယ်ပေါ့သူကဘယ်ဘန်နဲ့လုပ်မလဲဆိုတော့ကျွန်တော်ဆိုတော့မဖြစ်ခင်เนี่ยလည်းကြိုက်ခဲ့ရတယ်ဒီ IC ဘန်နဲ့အခွေလုတ်ခွင့်ရမယ်ဆိုလုပ်မယ်ပေါ့သူကအဲ့ IC ဘန်နဲ့အခွေလုတ်ဖြစ်သွားအဲ့ဇောပိုင်းမင်းတကူတော့69မှာစလာမလားဟုတ်တယ်69ကုန်ကန်ကြီးလောက်မှာစပြီးတော့တဲဖြစ်တာတဲပြီးတော့ IC ပဲအဲ့တော့ဘောလည်းအဲ့တော့ IC အရန်ကြိုက်နေပြီလေသူတို့နဲ့ပဲတဲဖြစ်ပြီးတော့နောက်2000ပြည့်နှစ်ကျတော့ထွက်ပြစ်တယ်နောက်ပိုင်းခွေလေ IC နဲ့ပဲလုပ်ပြပါတယ် IC နဲ့လုပ်ပြတယ်ဆိုအရင်ပြည့်တယ်ပေးယူမျှတာပေါ့